Alumni mingguan baca channel ini cuci lagi barat kemia. Kau biru dia rob boy ni news in line review tarik channel review barat mana. Tuh mana ya di siom review ini mana bongsa ti mana acau ni mana tu review tarik. Biru aku nak bayar mampak kuroye di cumi mian mana di boy ni news ini nama tap mana mana muka muka mana tu show tu ati biar mana show biru tu jazom ini show lagi biru review tarik jari biru di saywa mana. Tu kau tengah cakap saya macam ni, nampi lor tolong ini terdikai sih macam ni. Pion ini sudah cakap mana, boleh ni mesti siapa tarik biru lipsi barang mana. Ini lor jenaroh, barang pion halai sura sah sah untuk tuah cila mana. Kau sebarang. Kau kau dong cakap ni dah tahun ni ni ni. Si tayar ni orang cakap ni. Jenaroh, ni dong aro, jenaroh sih begini dek. ที่รู้ภายในได้บอกฉันเอาไล่ก็ท้องเชื่อมาตัวพี่ออกท้องเชื่อเลยสิครับชิวนานเชื่อเลยสิครับนี่ด้านเนี่ยเสียงต่อเจ้าพี่สกายก็เจอเก็บไว้แต่เจ้าไม่รู้เส้นพี่ที่มาเลยครับเจ้าอะไรปุ๋ยนี่ด้านเนี่ยเสียงเลยสกายที่มาตัวพี่ออกเจอไปเก็บไว้แต่ที่แม่วันนี้เจ้าบอกว่าแต่เสียงแค่แต่ตาสิบสี่สิบปุ๋ยครับฉันเอาพี่ออกนี่เลยนี่ด้านเนี่ยเสียงเลยสกายทุกที่เนี่ยเสียงเลยสกายตัวสองที่ยังไม่จิ้มวันเนี่ย ชินโดสก้าตัวเองมีตาจุดเดียวนะครับตัวผู้ยินเนสวาตัวตาจินซานาตัวเนี่ยยี่ตาเนี่ยยี่ตาแต่ชีวิตยาบุจูบันเนี่ยสก้าจิสก้าลีกูรู้น้ำเล่นในชาบุเนี่ยบุบาร์เลยแต่ชีวิตยาบุเด็กๆแกจะโนรู้ว่าตัวจโนลีลาจียาตลอดบ่เนาะตลอดฮิตาดีชีดีบุเนาะลีลาจียาตลอดไว้ก็ทว่าวันนี้กูเต้นในมาเลย ที่ในเราเดินเล่นนั่นดีเลยชินเลยครับพี่อ่ะทำไมบ้าพี่เลยสุดหรอเพราะเสียงจะเป็นตัดดีอ่ะแล้วก็ท้องเนี่ยมาที่มาพันนาเรนในเงี้ยจินนาเรียวจะช้าจะตาจินนาเรียวเมียวเมียวดูด้านในลูกเดียวจะสาแกนลูกแล้วแล้วจีเนี่ยจะน้องวิ่งไปใครที่ไม่รู้เลยตีมาสู้ลูกจะน้องก็ไม่รู้ดีด้านลูกช้าไปเด็กๆแกไม่ได้ในลมพุแล้วเสียงนะจะน้องยกอะไรจะการเรียนมาเลยป่าเลยเนี่ยรู้ว่าที่ไม่รู้ในเงี้ยนาเรียวยาตาเรียวพันห้าวิโดดูด้านในลูกจะสาแกนล
ပြီးတော့ခင်ဗျားတို့ကာကွယ်နေရတာဟာအာဒီဒီကျူးစီးပွားတယ်လည်းမဟုတ်ဘူးကျွန်တော်ပြောပြခဲ့တယ်เนาะအဲကျွန်တော်လက်နက်ကြီးတွေနဲ့ AD1 နဲ့ SM9 နဲ့အထုတယ်ပေါ့เนาะပြစ်တယ်ပေါ့ပြီးတော့ကျွန်တော်လည်းလွန်ကျွေးရင်းရတော့နိုင်ငံတတိုင်းနှစ်ထပ်တော့ကားတဲ့နေရာပြောတာပါလွန်တော့တယ်ကျွန်တော်ပြောတာဒါပေမဲ့နိုင်ငံပွင့်သွားပြီးတော့ကျွန်တော်ကပြောတော့စမှန်တာပေါ့ကျွန်တော်တို့ရဲ့ကတိုက်နိုင်လေးဆိုတော့ပါပါလေးပေါ့တို့ရဲ့ SM9 နဲ့ AD1 နဲ့ဒက်ခလာတီတော့ပွင့်တာပေါ့ဒါပေမဲ့ဖျားတကြားမတယ်ကျွန်တော်မြစ်တာပွေးဖို့နေစီဘူးမြင့်မြစ်တာကြောက်လို့ကျွန်တော်စားပါတယ်ဟုတ်နော်မနေ့ကဗီဒီယိုကြည့်တော့တော်တော်လေးကိုလန့်သွားအောင်နော်ထိသွားများထိများထိသွားလာပါတော့ဒါပေမဲ့တော်သေးတာပေါ့ဟိုဘုံစားမဟုတ်ဘဲနဲ့ဒီအုတ်နိုင်ရန်အစားဖြစ်နေတော့နော်ကျွန်တော်ရက်နေတဲ့အခန်းရဲ့အောက်ထက်ကနေရင်ပွင့်သွားတယ်6ပြီလောက်ပြီးအပေါ်တော့တက်လာရင်ကျွန်တော်နဲ့တဲတဲ့ကြည့်ပါတော့ဆိုတော့ကျွန်တော်ကံကောင်းပါတယ်ဘုသာတော်မြစ်တာကြောင့်လက်ရှိပွင့်ရတယ်ရက်တင်တော့ဖို့ကျွန်တော်တို့မေတ္တာစစ်မေတ္တာကိုကျွန်တော်ရှိရနေပြီးတော့အလုံးပေါ်ငညာအလုံးပေါ်ငညာဆိုတဲ့မှာလက်ရှိဖြစ်တဲ့စစ်သားတွေလည်းပါတယ်ပေါ့အလုံးပေါ်မှာကျွန်တော်မေတ္တာစစ်မေတ္တာထားတယ်အလုံးကိုငင်းချမ်းတဲ့အနာဂတ်တစ်ခုအတူတူထောင်နေတဲ့အဖြစ်ကိုအကျိုးစားသွားစေခြင်းငင်းချမ်းတဲ့ရဆွဲတွေဖြစ်ပေါ်မလာအောင်ရစ်ဆက်ကြံ့ကြုတ်မှုတွေကိုခံနေတဲ့ပုဂ္ဂိုလ်တွေကိုသူတို့ရဲ့လောရက်တွေကိုသိနာလည်ပြီးတော့ဥပဒေနဲ့လူသားရဲ့စာနာမှုရှုထောင့်တဲ့စဉ်းစားပြီးရုံးကန်တင်တာရုံးကန်တွန်းလန့်တင်တာတွန်းလန့်ကူပြောင်းတက်တာကူပြောင်းကူပြောင်းတက်တာကူပြောင်းဖြစ်လာနိုင်အောင်လို့ကျွန်တော်ကမြစ်တာနဲ့ရှင်သွားရောက်ဖောင်းဖြားနားချစီးနေပြီးတော့လည်းအနီးကပ်တီသွားတယ်ဆိုတာကလည်းဟိုကိုယ့်ရဲ့မြစ်တာတက်ရောက်မှုကိုယ့်ရဲ့ကုယုံကြည်စီချမ်းသူတို့ပုံမှာလည်းအဲကျွန်တော်ကဒီလိုဖြစ်ခတ်လိမ့်မယ်လို့လည်းဟိုအများကြီးတော့မျောလိုက်မှသာဘူးเนาะပြစ်မယ်လို့တော့ထင်တာပေါ့ပြီးတော့သူတို့အနီးထားတီရဲတင်းနေကြီးကပ်ပြီးတော့ကိုယ့်ရဲ့မြစ်တာတက်ရောက်မှုကိုခံယူခွင့်ရနိုင်ပါစေသူတို့အနာတီလာပြီးတော့ကြိုးဆိုတယ်ကံကုန်စုပြကြည့်နေတဲ့ကျူပွေးဖက်ပြီးကျူကျူနေတဲ့ကျူကျူကျွန်တော်တို့သူတို့ကိုသူ့ရဲ့စိတ်ရင်းဝင်နေတဲ့မုံယိုနေတဲ့စင်တကောင်ကိုကျွန်တော်တို့ကအချူလေးခတ်ဖို့ကြိုးစားမယ်မုံထွက်သွားအောင်မုံကလွတ်သွားအောင်အာနာစိတ်ရင်းနေရတယ်ဘယ်လိုမျှော့ပါအောင်အောက်ချီတသားနေရချင်ကျွန်တော်တို့ကြိုးစားမယ်ဘာလို့ဆိုတော့သူ့ရဲ့မိသားစုကိုမိသားသမီးကိုကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့နိုင်ငံကိုဆက်လက်ပြီးတော့ဥဆောင်ဥစေသွားမယ်ယူဆက်တည်တည်လို့ကျွန်တော်တို့ကသဘောထားတော့သူ့အဖေတွေ
ခုချိန်မှာမြို့မရန်ကားနေတာကိုသူတို့တားသမီးတွေမိမာတွေတိတော်ညာလည်းပဲမတားနိုင်လို့မလွန်ဆန်နိုင်လို့သူတို့လည်းငြိမ်းခံနေကြတယ်ပါတယ်ဒါနဲ့ကျွန်တော်တို့ခေါင်းပြန်နာချဆီယုံနေကျွန်တော်တို့ဘက်ကနေပြီးတော့အကျိုးဆိုးနေတယ်အသက်ချင်းအသက်ရှင်ခွင့်ပေးမယ်ဥပပေါင်းကူးကြောင်းခြင်းနဲ့ဆိုရင်လက်ရှိရာထူးအတိုင်းကျွန်တော်တို့ဒီဂရနီပြည်သူ့ရဲ့ဥပဒေနဲ့ညီနာကက်ပရော်ဖက်ရှင်နယ်ဖက်ဒရယ်တမတော်မှာကျန်းဆောင်ခွင့်ပေးမယ်သတိပြုကျွန်တော်သွားပြီးတော့သူတို့ကိုပြောပြခဲ့တာဖြစ်ပါတယ်အဲ့တော့ဒါပေမဲ့သူတို့ဘက်ကကျွန်တော်ကိုလက်နဲ့ချီနေတုတ်ပြန်တာတွေ့ရတယ်လို့တည့်ရထဲမှာပဲမင်းရတည့်ရထဲမှာပဲအဲဟာသလည်းပြောရမယ်ပေါ့နော်ကျွန်တော်နဲ့ပတ်သက်ပြီးတော့တော်တော်ကိုသူတို့ဘက်ကစိတ်တက်စစ်စီရေးရွရွကန်ကန်ပေါ့နော်ဒီလိုမှမှလုတ်လာတာတွေ့ရပါတယ်ကျွန်တော်စီကအများကြီးပြဖို့လာပါတယ်ဟောအဲ့ဒီဗီဒီယိုဖိုင်လေးလည်းကျွန်တော် channel မှာတင်ပေးထားပါမယ်เนาะကျော်မင်းမင်းဟာတော့ကျွန်တော်တင်ပေးထားပြီပောက်ကူရောဟာ channel တွေပေါ့เนาะပောက်ကူရောဟာလည်းကျွန်တော်တင်ပေးပါမယ်เนาะကျွန်တော်ရေကူရအောင်တူပေါ့เนาะတူတကယ်ကိုပယံပတာရေးထားတာအဲ့ကျွန်တော်ဖတ်ကြည့်ပြီးတော့ queen ဆိုတဲ့သတွေးအောင်ပြီးပါတယ်ကျွန်တော်တော်တော်များပါလားဆိုတာငွေတဲ့ဟိုဟာပေါ့ငွေတဲ့နေရာကိုလည်းလက်ရှိနေရဲ့ click ချလို့ရေးလို့ရေးဇနီးနာမည်ဒီပါပောက်တက်ခဲ့ရတဲ့ရှောက်ကြီးကျွန်တော်ထောင်ကြခဲ့တာကိုလည်းပောက်တက်ခဲ့ရှောက်ကြီးရအဓိကသူကမှန်တပွဲမှားတပွဲအာနာရှင်ဆိုင်ဝါထဲတော့လုတ်လေလုတ်ထရှိတဲ့ဝါရဖြန်ဒီတိုင်းမှန်တပွဲမှားတပွဲပေါ့မှန်တဲ့ချွတ်ချက်ပြီးကျွန်တော်နာမည်မှန်တယ်ကျွန်တော်ရဲ့ဝေးတဲ့လိပ်စာမှန်တယ်အမကဘာထည့်လဲဆိုတော့သူကဟိုတက်ကြကြီးဇနီးကိုတဲ့ဟဲ့လားဘာလဲဘာဆိုလဲဟိုဆာဝါဟိုဝါကျူးလွန်လို့ပေါ့နော်ကျွန်တော်ကမရင်းကျင့်လို့ထောင်ချထုတ်ပြခံရတယ်ဖြစ်တယ်ဆိုတော့တစ်ချက်ကသူကထည့်ပြီးတော့တွေ့လာတယ်ဒီကောင်မျိုးကိုရေးရဆိုရင်ဖတ်ကြည့်တယ်ဟုတ်ဟုတ်ဟုတ်နဲ့သူတို့အားလုံးတိုင်းနဲ့ဖြန့်တယ်ကျွန်တော်ကြည့်တော့ကြီးကျင်တာပေါ့နော်ဖက်ထရတွေးကြည့်တာလည်းအမတန်မှနိအာဒီညမှာဘာလို့တစ်ခုပြောဆက်ရှိတာကျွန်တော်ကပောက်ကိုရောဟာလည်းနားတော်ပြီကျော်မင်းမင်းဟာလည်းကျွန်တော်နားတော်ပြီပေါ့နော်ပြောတဲ့စကားလုံးတွေကအကုန်တူတာပေါ့နော်အာဘိုးကြီးနေပြီဆိုတာပါပေါ့နော်သူတို့ပြောတဲ့ဆွဆွချက်တွေအားလုံးတူနေတာပေါ့နော်အဲ့တော့ဇက်တိုက်ထားမှသာသိတာတယ်ပေါ့နော်နိုင်ကြတဲ့ရုပ်ကမ်းမှုနဲ့ပြုတ်ကျင်လာရပြီဆိုရင်စုတ်လန်းမဲ့သွားပြီဆိုတဲ့သဘောကိုပြတာလို့ဘာလို့ဆိုတော့လူတစ်ယောက်ကိုဟိုပုဂ္ဂိုလ်ကြီးရဟိုဘုန်းကြီးဆိုတဲ့သင်္ကန်းချုံထားတဲ့စောက်ကတော့ဂရုံးတကောင်ကလည်းပြောနေတာလေကြားရတယ်။ဒါဂရုံးတကောင်ကလည်းပြောနေကြားတယ်။ကျွန်တော်ကသူလည်းတည်တာမဟုတ်ကျွန်တော်အကြောင်း။ဒါဒီကောင်ကဒီထက်ကစစ်တက်ကကောင်ကဒီလိုပြောလိုက်ဆိုသူပြောလိုက်ဆိုဩသင်္ကန်းချုံထားပြီးတော့လေသူပြောတဲ့ဂရုံးကြီးလည်းရှိသေးတာပဲလို့ကျွန်တော်ထင်ပြီးတာပေါ့နော်။ဆိုတော့ဟိုလူတစ်ယောက်ရဲ့အကြောင်းကိုလည်းကကနာနာလည်းမသိဘူး။ပေးချာလည်းမသိဘူး။အာတကောင်ကမတိန်ကောင်ဒီကောင်တက်ကြကြီးစင်းကြီးကိုမတိန်ဘူး။ကျွန်တော်လုံခဲ့တဲ့တိုင်ထိတ်ကြရဒီတည်ငိုကြားလာတာစသဖြင့်ပေါ့နော်ကြားတည်င်းနဲ့ဟိုဒီလိုကျွန်တော်ကိုပုဂ္ဂိုလ်ရေးရဒီနာမည်ဖြစ်ဖို့ဂျိုင်းနဲ့ထဲဝန်းဝန်းကြိုးစားလာတွေ့ရပါမယ်ဟုတ်ကဲ့ဟုတ်တယ်နောက်ထပ်ပြောပါမယ်ကျွန်တော်ကကိုယုံကြည်ချက်ကြောင့်လှုပ်ထွက်လာခဲ့တဲ့သူဖြစ်တယ်နော်ဘာပြစ်မှုမှမရှိခဲ့ဘူးအတန်းတိုင်းမှာတင်းတိုင်းတိုင်းမှာကျွန်တော်အနည်းဆုံးတော့အလဲလက်နဲ့အထက်ကြီးပဲအောင်မြင်ခဲ့တဲ့လူဖြစ်တယ်ရမကြီးလည်းတောင်းဘာယောဂါမှမရှိဘူးဖက်စစ်အာနာရှင်စနစ်ကိုမကြိုက်ဘူးဖက်စစ်တွေကိုတောလံမယ်တောလံမယ်ပယ်ဖြတ်မယ်တပ်မလို့အစ်စ်ဖွဲ့မယ်ဆိုတဲ့ယူကြီးချက်နဲ့ကျွန်တော်ကတက်ကနှုတ်ထွက်လာခဲ့တဲ့ပုံဖြစ်တယ်။ဆိုတော့ဒါကိုအရန်ကြောက်။တော့ဖက်စစ်မင်းအွန်လိုင်းအုပ်စုတွေမှာအခုထိပ်ပိုင်းမှာကျွန်တော်လမ်းပြောတယ်။မင်းအွန်လိုင်းကသူ့ထိပ်ပိုင်းနေပြုတ်ကွဲနေတာဟာကျွန်တော်ကဒီဘက်ကနေပြီးတော့ပြင်းပြင်းထန်ထန်စစ်တဲ့စစ်စီရင်လို့ကျွန်တော်ပတ်စင်တွေကိုကျွန်တော်ချိတ်ဆက်ပြီးတော့ပြုတ်ကွဲနေလို့ဖြစ်တယ်လို့သူတို့သတ်တယ်တဲ့။တော့ကျွန်တော်ပတ်စင်လည်းကျွန်တော်ဘယ်ကောင်မှမချိတ်ပါဘူး။သူယုံကြည်ရသူ့အတူလုပ်ကြပြီ။ကျွန်တော်ဘယ်ကောင်မှမချိတ်ဘူး။ပြင်းပြင်းပြောတာ။ယုံကြည်ကြောဦးပေါ့။ဘယ်သူမှတိတယ်မချိတ်ဘူး။အဲ့ဆိုကိုသမိုင်းကိုရေးနေတာကိုနာကလန်ကိုဖောက်နေကြတာကိုယုံကြည်ရကိုရှောက်နေကြတယ်ဆိုတော့သောသောကလို့ကျွန်တော်ကဇာတိတာတွေပြက်တယ်ဆိုပြီးတော့ဒီပုံချအရှိတ်ချဖို့လှုပ်လာတဲ့ဥစ္စာတွေကိုဒီတူတရားလုံးကနားလည်လိမ့်မယ်လို့ထင်နေကျွန်တော်တော့လိုက်ချင်းပြနေမှာပေါ့ဒီကောင်ချင်းတယောက်ချင်းစီဘာလို့ဆိုတော့ရုပ်ကန်းတဲ့လူကျွန်တော်ပြောတဲ့စကားရှိပါတယ်အရင်ရင်တုံ့ပြန်တာရှိပါကျွန်တော်အဲ့လိုမျိုးဘောမရင်းကောင်လို့ပြောနေတာကိုဒေတူကပြောနေတယ်ခင်ဗျာတော့ပြောမဖြေရှင်းဘူးလားဟာဘယ်ကောင်ကတော့မြန်ရန်ဖုန်းတက်ပြီးတော့ခင်ဗျားကိုရှုံရှားနေမပြေရှင်းဘူးလားကျွန်တော်ပြောလိုက်တယ်ဈေးတွေကအမဲသားအမဲရိုးပုံနောက်ပေါ့နော်အမဲသားတွေအမဲရိုးပုံနောက်မှာဖောင်နေတဲ့ခွေးတွေဘယ်ကောင်မှအလေးပေးသွားမကြည့်ဘူးခွေးကခွေးလို့လို့လိမ့်မယ်ကျွန်တော်ပြောလိုက်အဲ့တော့ဒီလူတို့လည်းလိုက်ပြီးတော့မတုတ်ပြန်နဲ့ခံစားနေအမဲရိုးပုံနောက်ကခွေးကခွေးလို့ခွေးလို့လို့ဟိုအမဲရိုးကသွားသားပေါ့ကြီးဆောက်ဆိုတော့ကောင်းလိုက်တဲ့ဥပမာနော်သူစစ်မင်းအွန်လိုင်းရဲ့လက်ရှိနောက်ဆုံးထုတ်ပြန်တဲ့ထုတ်ပြန်ချက်လေးတစ်ခုကစိတ်ဝင်စားကြလဲကောင်းတယ်လို့လက်ရှိမင်းအွန်လိုင်းရဲ့ဆရာနာသိမ့်မှုကြီးကိုအမိပြုပြီးတော့ဓမ္မတက်ရဝေစုလေးများရလိမ့်မလားဆိုပြီးတော့ဒီလိုက်ငားလိုက်နေတဲ့စစ်ဘိုလ်ချုပ်ကြီးတွေဖမ်းခံလိုက်ရတဲ့စစ်ဘိုလ်ချုပ်ဘူးဘူးချုပ်6ယောက်ပါဝင်ပေါ့ပဲပြောင်းမယ်လို့တန်ရရှိတော်သူများသွားသူစိတ်ထဲမှာပြောင်းနေလို့အမှန်တကယ်ဖမ်းခံလိုက်ရတာဘလို့မှမခံမတိုက်နိုင်ဘူးနောက်တော့တချို့ကတော့ယုံကြည်ချက်ရှိကြီးပဲပြောင်းတော့သူများဒါကျွန်တော်ထုတ်ပြောလို့ကျွန်တော်တို့တော့အပြစ်မရှိဘူးဘာလို့ဆိုတော့
့ဒီကဒီလိုဒီစင်းလို့ထုတ်ပြောလိုက်ရင်သူတို့ကဘယ်ပြောလာမှာဟိုဟန်တန်းလိုက်သူတို့ဖြစ်လိမ့်မလားပေါ့ပြောကြဟုတ်မှန်တိုင်းပဲပြောရမယ်ကျွန်တော်တို့ကမင်းအောင်လိုင်ရဲ့လိုရက်ကိုမှားရင်မှားတယ်မှန်တယ်ပြောရမှာဒါပေမဲ့မှန်တာမရှိလို့မှားတာကြီးပဲပြည်အမေကလည်းဘာထုတ်လိုက်လဲဆိုတော့ဘယ်ပြောမယ်လို့ယူဆတော့သူဥမာဆိုရင်သူပြောတဲ့အမိန့်ကိုမနာခံတော့သူဟုတ်တယ်စစ်စစ်ထွက်ပါသူစစ်စစ်မှာလိန်ညာပြီးတော့တလောကရခိုင်ကဖန်ခံလိုက်ရတဲ့ဗျူဟာမှုလေးလို့ပေါ့စစ်စစ်အတူတွေပြတာတော့ထည့်ပြောအောင်မယ်အဲ့မှာဗျူဟာမှုအုပ်စုချင်းချင်းဖြစ်နေတဲ့ပြဿနာကိုလည်းကျွန်တော်ကသိတယ်ဗျူဟာမှုတော့ဘလို့အကျင့်ရုပ်လာလဲဆိုတော့သူတက်စကန်ကိုအေးအေးလေးလာမတိုက်အောင်လို့တခြားဗျူဟာကုန်းမှာသွားပြီးတော့သူ့လူတွေသွားပြီးတော့လက်နက်ကြီးနဲ့တခြားဗျူဟာကုန်းသားရခိုင်ရွာတွေပြစ်ခိုင်းတယ်ဒါဆိုအေးရဒီဘီဝါတော့ငါတို့ရခိုင်ရွာတွေပြစ်တာပြီးသူအဲ့ဒီဘီဝါဝင်တိုက်အောင်အမေကမို့တခြားဘီဝါကစစ်တိုက်ချင်းပဲကြောက်တွန်းတာအဲ့လိုမျိုးတွေလောက်ကြပြီးတော့သူကချင်းချင်းကြောက်တွန်းကြတာလုံနေကြတယ်ပေါ့နော်ဆိုတော့တရားတရားထိုးချွင်းနေကြတယ်နဲ့ချမယ်လို့ယူဆတော့သူစစ်စင်ကြီးမှလိန်လေပြီးတော့သူများကိုကြောက်တွန်းတယ်လို့ယူနေသူဒီလူတွေအကုန်လုံးမင်းအောင်လာဘာအမိန့်ထုတ်ပြန်မလဲဆိုတော့ရာရှိကြီးတွေရဲ့လှုပ်ဆောင်ချက်တွေမူမမှန်ရင်ဘယ်ပြောင်းသွားတယ်လို့ယူဆသုံးတိုက်ရင်သူ့မိသားစုဝင်တွေအကုန်လုံးချင်းချင်းဖမ်းကြည့်ဖို့အမိန့်ထုတ်ထားတယ်နော်ဆိုတော့မင်းအွန်လိုင်းဒီဥပဒေမဲ့သွားတယ်။ယောက်ျားဟောတော်တော်ဆိုးရမယ်နော်ပြစ်မှုကျူးလွန်ရင်ယောက်ျားနဲ့ပဲသက်ဆိုင်ဟုတ်လားဒါပေမဲ့အခုကမရတော့ဒီသားစုတွေပါအကုန်ဖမ်းဖို့သူကမင်းကိုလာအဲ့တော့အကြောက်တရားတဲ့အာဟုတ်တယ်ဘုံကျုပ်တွေဘုံကျုပ်တွေလည်းပဲမှာအခုကအမြင့်ဆုံးဖြစ်သွားတယ်ပြေးစရာလည်းမြေမရှိဘူးဒါပြေးစရာငွေတော့သူတို့မှာပြီးရှိဒါပေမဲ့ပြည်နေတဲ့ငွေကအခုဒီမှာဘာမှသုံးစားလို့မရတော့ဘူးဂုံတိတ်ခါတွေအတွက်လည်းဝယ်ပြန်ဝယ်လို့မရတော့ဘူးမြန်မာနိုင်ငံအနာဂတ်မှာဖက်စစ်အာဏာရှင်စနစ်သုံးနှစ်တာရက်ဆက်ကြမ်းကြုတ်စွာလဲပတ်ခဲ့ဥတွေထဲမှာမအားတို့ထဲထဲဝင်ပေါင်ကြဥတွေဆိုတဲ့နာမည်ဇူးကြီးကိုဘယ်ငွေတသန်းတသန်းနဲ့ချေဖက်လို့မရဘူး။အေးဒါမှမရှိသေးတော့ဘူး။အခုချိန်မှာသာမှန်တဲ့တရားအတွက်နိုင်ငံတကာဆရာဇူးမှုခုံရုံးတွေအတွက်တက်တည်တွေဖြစ်လာရောက်ပြီးတော့နိုင်ငံတော်တက်တည်ပြည်သူကိုစားပြီးတက်တည်ဖြစ်ဆက်ဆူပြီးမယ်။ပူပေါင်းပူပြောင်းပြီးတော့ကျွန်တော်တို့နဲ့အတူအမြန်ဆုံးမင်းအွန်လိုင်းရဲ့ဖက်စစ်အာဏာရှင်ဝါဒချုပ်ငင်းဖို့တိုးစားပြီးမယ်ဆိုရင်တော့စောစောပြေးစရာမြေမရှိဘူးဆိုတဲ့စကလုံးကပြင်ဆင်ပေးရမယ်သဘောရှိတာပေါ့ရေးကြရမည်ရှိပါတယ်ပြေးတာမဟုတ်ခေတ္တရှောင်ရှားဘူးပြေးကြငွေရတော့ပြည်သူကြိုးတဲ့ပြန်သုံးရမှာပေါ့နော်အဲဆိုတော့ဒီသားစုတွေကိုပါဖမ်းဆီးဖို့မိန့်ထုတ်လိုက်တယ်ဆိုတော့ခြေနေဟာမင်းအလိုင်းရဲ့နောက်ဆုံးဖက်သက်အတွက်ရသမျှယုံသွားမယ်ဆိုတဲ့သဘောတည်းအဲတော့သူ့မိသားစုဝင်သူ့တပ်ဖွဲ့ဝင်တွေသူ့ဗိုလ်ချုပ်မိသားစုတွေလည်းသူရှောင်မှာမဟုတ်ဘူးအားလုံးဖမ်းဆီးမယ်ရက်ဆက်မယ်တတ်ဖြတ်မယ်အဲတော့ဒီလောက်ရက်ဆက်ကြမ်းကြုတ်ရုပ်မှာရိုင်းဆိုင်တဲ့မင်းအလိုင်းဖက်စစ်လို့တရဝါဘူးဘယ်လိုအုံနှုံနဲ့များဒီဘူချုပ်ဆိုတဲ့ကောင်ကြီးကဆက်လက်ပြီးအမိန့်နာခံနေတယ်လေကျွန်တော်လက်စင်စားကြည့်ဉာဏ်မမီဘူးဉာဏ်မမီဘူးဥပဒေရပဲကြည့်ကြည့်မင်းအွန်လိုင်းလောက်ရကလုံးဝမှားရင်းနေတယ်ဟာနောက်စစ်တပ်တွေရဲ့စစ်ဘူတွေဆိုတာနိုင်ငံတော်ကာကွယ်တပ်တွေဒီပါဝင်စည်းစစ်တပ်တွေတက်တဲ့ခါမှာဥပဒေဆိုတဲ့အကြောင်းနေဥပဒေကိုလေးစားလိုက်နိုင်ရမယ်ဆိုတော့ doctrine တွေကောင်းကောင်းခံထားတယ်ဒီလူတွေကဒီလောက်ဥပဒေဖောက်ပြန်နေတဲ့မင်းအွန်လိုင်းကိုဘာကြောင့်ဥပဒေနဲ့မမီလုံနေတယ်လုံနေတာကိုတိတိနဲ့လိုက်နာနေတယ်ရှင်းပါဘူးဟုတ်ငွေမျက်နှာကြောင်းပါနော်သူတို့ငွေရထားပြီးတော့အဲ့ဒီငွေရပြေဟာတွေပေါ့နော်သူငွေရလမ်းကြောင်းတွေပိတ်သွားမှာဆိုတော့သူတို့တွေအခုအဆုံးစုံဒီမှာသူတို့ဆိုင်ရွေးဆိုင်နေကြတာပေါ့နော်ဒီတော့ဒီလူတရားလုံးကိုရန်သူလူသဘောထားတတ်ဖြတ်နေနေတယ်ဖြစ်အားဖြင့်နေနဲ့ဒီပါကြည့်ကြစစ်ကြမှာတုံးလို့ရမယ်တကယ်တွဲလိုက်ဒုံနေရဟင်းတိုက်လင်းတွေအားတကယ်ကိုတို့ဓာတုပိဒါဘုံနေဒီပါကျူးကျော်စစ်ဖြစ်လာမှာအပြင်းထန်ပြည်သူအကျိုးစီးပွားအလုံးသာကာကွယ်ရန်တုံးပြရမယ်ဥပဒေအရခုမိထားတဲ့လက်နက်တွေကိုကြီးရွာလေးကုမီကျောင်းကြီးစာတင်ကျောင်းကြီးအပြင်းနဲ့ပြည်သူတွေစစ်ပြီးကျောင်းစခန်းကြီးဟာရက်ရက်ဆက်ဆက်ရက်ဆက်တာမှလူမျိုးနဲ့နူးနူးညံ့ညံ့နဲ့ပြောပြတယ်ရက်ရက်ဆက်ဆက်ဒီလောက်ဘုံကျက်တက်ဖြတ်နေတဲ့ဆရာသမီးကိုကြည့်လို့နေပြည်နေဒီစစ်ဘိုလ်ချုပ်တွေဘယ်နှလုံးသားနဲ့ပြည်သူပေးတဲ့တက်ဆင်ထားတဲ့လက်နက်နဲ့ပြည်သူကိုရက်ဆက်ဆက်ချီမိုးနေတာလုံးရက်နေတာလေကျွန်တော်ဉာဏ်နဲ့စဉ်းစားလို့မရဘူးဒါကလူသားချင်းစာနာမှုစိတ်လုံးသားနောက်တစ်ခုကတော့စစ်သားတို့ရဲ့ကျင့်ဝတ်ပိုင်းဆိုင်ရာရှုတော်ဆက်ပြောအောင်စစ်သားတို့ရဲ့ကျင့်စစ်သားကောင်းတယောက်ဆိုတာပြည်သူအတွက်လို့သူကအမြင့်ခံထားပြီးပြည်သူအကျိုးစီးပွားလို့ငါရဲ့စစ်သားကျင့်တန်ဖိုးထားဆုံးဖြစ်တဲ့အသက်ကိုငါရဲ့တန်ဖိုးထားဆုံးဖြစ်တဲ့ဘဝခန္ဓာကိုပြည့်စက်ဆွံ့လပ်ပါမယ်ဆိုတဲ့မုံမြတ်နှလုံးသားတဲ့လူတွေစစ်ယူနီဖောင်းဝတ်ထားပြီးတော့ဝင်ကြွားတယ်ကိုယ်ယူတယ်ဆိုတာကကိုယ့်အသက်တော်မနှမျောဘူးငါပြည်သူလူထုအတွက်နိုင်ငံတော်အတွက်ငါအသက်ကိုငါပေးရဖို့စဉ်သစ်ရှိနေတဲ့ငါစိတ်နှလုံးသားငါကငါပိုင်းဖြတ်ခံယူထားတာဖြစ်တဲ့အတွက်ငါအမှုမြဆုံးနှလုံးသားပိုင်ရှင်ဘုရားကိုကြည့်ရတဲ့စတားကောင်းဆိုတာလူဖြစ်နေအခုကပြည်သူတရားလုံးကိုရဲဆက်တက်ဖို့ရဲတင်းရဲရင်နေပြီးတော့မတရားမှုတွေဒီလောက်ဒင်းကျန်လုပ်နေတဲ့ဖက်စစ်အာဏာရှင်ကြီးတွေဖက်စစ်အာဏာရှင်လောက်ရတဲ့ဘု
ူးကြီးကြီးရယ်ဆိုတော့ကျွန်တော်စဉ်းစားလို့မရဘူး။မင်းမင်းစစ်ဘုတ်ကြိုးဒီမင်းတို့ဘာကောင်းလဲ။လူတွေလူဆိုလူစိတ်ရှိရမှာပေါ့။တိုင်းမှုတွေကိုမေးချင်တယ်။မင်းတို့သင်ခဲ့တဲ့ပညာသင်ခဲ့ပြီးခဲ့တဲ့ဆရာတွေနဲ့မင်းတို့ထားရှိတဲ့ pride မင်းတို့ထားရှိတဲ့ honor မင်းတို့ထားရှိတဲ့နောက်တစ်ခေတ် on city ဆိုတဲ့ယုံကြည်ချက်တွေရေလမ်းမေးမှာလွတ်ပြခဲ့တာမင်းတို့ကဘန်ထဲမှာဒေါ်လာတန်းရာချီရှိနေတာဟာဂုံလို့ထင်နေလားဒီဘန်ထဲမှာရှိတဲ့ဟာမင်းတို့သွားခိုးအပ်ထားတဲ့နိုင်ငံတကူကဘတ်ဆိုကောက်တင်လိုက်တဲ့နဲ့မင်းတို့ဒီနေ့သိမ့်မနဲ့ပြန်ခွေးဖြစ်မှာတိုင်ဆိုင်မှုဆိုတာလကားပဲပြည်သူမြတ်တာဒီတာပြည်သူဤယုံကြည်ချက်ဒီတာပြည်သူဤအားကိုးမှုကိုခံယူရတဲ့စစ်သားဒီတာမွန်မြတ်ဆုံးဘဝဂုံပုတ်ပိုင်ရှင်နေဖြစ်တယ်ဘန်တိုင်ထဲမှာရှိတဲ့ဒေါ်လာတန်ပေါင်းများစွာဟာစစ်သားတယောက်ရဲ့ဂုံပုတ်မဟုတ်ဘူးတခိုးတစ်မြားတယောက်ကဲ့ဟုတ်တယ်ထုတ်ပြတာတခိုးတစ်မြားရဲ့ထုတ်ဒီကိုမင်းတို့ကခုံကြီးချင်ပြီးဘဝလို့ထင်နေတော့မင်းတို့မှားမယ်စစ်ဘုတ်ချုပ်ဒီတငယ်ချင်းတွေထပ်ပြောမယ်မင်းတို့နဲ့မကြခင်မြေပြင်မှာဒီလိုတွေ့ကြမှာပါမင်းတို့ကမင်းတို့တိုက်လင်ကြီးတွေရှိရှိရဟန်းကြီးတွေရှိရှိနော်တကယ်အတွဲလိုက်ပြစ်ခတ်နိုင်တဲ့ rocket launcher ကြီးတွေရှိရှိမင်းတို့မိတ်ပေးရမယ်စစ်သားတွေရဲ့နှလုံးသားတွေကိုတစငါရိုက်သွင်းပေးထားတဲ့အမှန်နဲ့တရားမုံမြနှလုံးသားကိုကျင့်သုံးနိုင်မယ်စစ်သားကောင်းတွေရဲ့စိတ်ဓာတ်ဓာတ်တွေဟာမင်းတို့အမိတ်ပေးလာတဲ့အချိန်မှာသူတို့ကွေးမဲ့လက်ညိုးတွေအတွက်ရောင်းပြန်လာရတယ်ဖြစ်လာလိမ့်ပြီးတော့တဖြည်းဖြည်းမင်းတို့ချိနေလာတဲ့အတွက်ကြောင့်လင်းပြန်စီမရှိလို့ပြန်မတက်နိုင်ဘူးလင်းပြန်ပြင်ဆင်စေးမရှိလို့မပြင်နိုင်ဘူးတစည်းပြီးတစည်းပြစ်ချခံရလို့နဲလာတဲ့ကောင်းကင်ကပြန်တတ်နိုင်မှုတွေမင်းတို့အတွက်တဖြည်းဖြည်းအနေကျုပ်ခြေကျုံလာတဲ့အခြေအနေတွေအဲ့ဒီအချိန်ကျမှတကယ်ချင်းငါမှားခဲ့ပါပြီလို့လာမပြောနဲ့ very sorry ပဲခုချိန်မှာတိုင်းပြည်အရန်မနာသေးတဲ့အချိန်မှာကူပေါင်းမှာကူပြောင်းမှာချိန်ဆက်ပါမင်းအောင်လည်း very sorry ပဲနော်ချိန်တိုကာလတစ်ခုတည်းလုံးဝပြိုလဲပျက်စီးမှာဗျာသူ့နောက်မှာဘလောက်ပဲရုံမာတဲ့နိုင်ငံစုစုကထောက်ခံထားသည့်ဖြစ်စီအခုတိုင်းသားအလုံးရဲ့ပေါင်းစပ်ညီညွတ်လာတဲ့နေထမကြခင်မှာရပိုင်းတော်တဲ့မှာတိုင်းတက်မဌာနချုပ်ကိုယ်တိုင်လက်နက်ချလာတော့မေးဆိုတာငါကြိုပြောထားပြီယူဟာလိုက်ဒီလက်နက်ချလာဖို့ရှိတယ်ဆိုတော့လည်းငါကြိုပြောထားပြီကျွန်တော်ပြောတယ်ငါဆိုတဲ့သုံးလုံးခွက်လပါတိုင်းမှုဆိုတဲ့တတဝါတွေကိုကျွန်တော်ကရည်ရွယ်ပြီးပြောတာဖြစ်လို့ဒီလူများခွက်လပါเนาะတိုင်းမှုဆိုတဲ့ဘိုလ်ချုပ်တွေလူစိတ်ကိုပြန်မွေးနိုင်ဖို့တတဝါစိတ်ကိုချုပ်ဖို့ကျွန်တော်ရရန်ပြောတာခွက်လပါဟုတ်ကဲ့အဲ့တော့ဆက်ပြီးတော့ကျွန်တော်ပြောချင်တယ်ရေးပြင်းမှာမကြခင်တွေ့မယ်အဲ့တော့ခင်ဗျားတို့တွေမင်းတို့တွေမှားတဲ့ဘက်ကိုဆက်ပြီးတော့မယူရဲ့ရန်ကားစာသွားမလားတိုင်းပြည်ကိုဖျက်ဆီးခဲ့တယ်ဆိုတော့ဘလုံးဥစောခဲ့တော့ဘုံပုံဆိုးတွေနဲ့အမိုင်းမှာရာဇဝင်တွင်ကြံခဲ့အောင်လုပ်မလားအခုချိန်မှာအများဆုံးစဉ်းစားဖို့လိုပြီမင်းအောင်လိုင်ရဲ့လက်ပါစီတစ်ဖြစ်ကရုံးထက်ဖို့လိုပြီလို့နနခင်းနှုတ်ဆက်ခြင်းကနေပြီးတော့ဒီတူတရားလုံးကိုတော်လာမနေခင်မှာအားလုံးကိုဟုတ်တယ်ဆက်လက်ပြီးတော့ကြိုးပမ်းကြပါစို့โอเคဒါတော့ဘွေးနေမျိုးစင်ဗီဒီယိုပဲဖြစ်ပါတယ်ဗောနော်ပြောသွားတဲ့အထက်မှာဆိုရန်ကောင်းတယ်ရပ်ပိုင်းအတွင်းမှာပဲဗောနော်တိုင်းဌာနချုပ်ဒီဌာနချုပ်မူတွေဗောနော်လင်းဝင်လာဖို့ရှိတယ်ဆိုတဲ့အကြောင်းကိုသူပြောသွားတာလဲပါတယ်ဗောနော်ပြီးတော့ဒီပေါက်ကိုတော့ ਨੇ ကြုံမျိုးလို့ပြောတဲ့ကိစ္စတွေမှာဆိုရင်လည်းသူအမှန်ဗောနော်သူတို့မှားနေတာကိုသူအမှန်ပြန်ပြီးပြောထားတာရှိတယ်ဗောနော်အဲ့တော့ဇဝေဇဝါဖြစ်တဲ့လူတွေဆိုလည်းဒီဗီဒီယိုကြည့်ပြီးသွားရင်တော့ရှင်းလင်းသွားမယ်လို့ကျွန်တော်တို့ယုံကြည်တယ်ဗောနော်ဟုတ်ကဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲเนาะနောက်ထပ်ဗီဒီယိုအစ်သတင်းအစ်တွေနဲ့ကျွန်တော်ပြန်လာခဲ့ပါမယ်เนาะ